မင်္ဂလာပါရှင်ဒီတစ်ခေါက်ကတော့ကျမတို့ကုတ္တကိုအဖွဲ့သားတွေကဘန်ကောက်မြို့မှာဆူတောင်းပြည့်တယ်လို့နာမည်ကြီးနေတဲ့လာချမီမေတော်အကြောင်းကိုရောက်ရှိခဲ့တာဖြစ်ပါတယ်ရှင်ဖះเจ้าရဲ့နာမည်ကဝတ်ဖိုင်ငွန်ချိုထနာရမ်လို့ခေါ်ပါတယ်ရှင်အခုမြင်နေရတာဆိုလို့ရှိရင်မေတော်ကိုကတ်လူပူဇော်ဖို့ရာအတွက်ကိုဒါပွဲပေါ့နော်မြန်မာလိုပြောမယ်ဆိုလို့ရှိရင်ကတော့ပွဲပေါ့ကတော့ပဲဝယ်တဲ့နေရာဖြစ်ပါတယ်ဒါကတော့ပွဲဝယ်ပြီးလို့ရှိရင်မေတော်ကျောင်းကိုလိုတက်သွားတာဖြစ်ပါတယ်ရှင်ဒါကမဟာဖိနေဖះရဲ့ကျမတို့ဗုဒ္ဓဖះရှင်ရဲ့ဒါကမေတော်ရဲ့နေရာပေါ့နော်အဲ့လိုမျိုးလေးထားတာတွေ့ရပါတယ်ရှင်ဒီမှာကျတော့စီးပွားရေးအတွက်ဆူတောင်းလို့ရှိရင်ပို့ပြီးပြည့်တယ်လို့နာမည်ကြီးပါတယ်ရှင်အဓိကကမေတော်ရဲ့ဘယ်ဘက်လက်ဖွားမှာရှိတဲ့ငွေကြီးလေးတွေကျနေတဲ့အချမ်းကနေပြီးတော့မိမိတို့ရဲ့ပတ်စံအိတ်တွေမိမိတို့ရဲ့ဘဏ်အကောင့်တွေကိုမေတော်ရဲ့လက်ဖွားကကျနေတဲ့ငွေမှာပုတ်ပေးလို့ရှိရင်သူကဒီငွေကြေးတွေကိုစီကိုရောက်ရှိလာတယ်လို့ယူဆကြတာဖြစ်ပါတယ်ရှင်ဒါလေးကကြတော့ကတော့ပွဲမှာပါတဲ့ဆူတောင်းစာရွက်လေးဖြစ်ပါတယ်ဒီဆူတောင်းစာရွက်လေးမှာကိုယ့်ရဲ့နာမည်ရဲ့အမွေးသက်ကလေးရဲ့အချိန်ရဲ့ပြီးတော့ကိုတောင်းခြင်းတဲ့စုရဲ့ကိုဒီစာရွက်လေးမှာရေးချပြီးတော့မြတ်စွာဘုရားရှိကဒီလိုပုံလေးထဲမှာဆူတောင်းစာကိုထည့်လိုက်ရတာဖြစ်ပါတယ်ရှင်ဒါလေးကကြတော့အမွေးတိုင်းထွန်းကြီးပူဇော်ဖို့ရာအတွက်ကိုသူတို့သတ်မှတ်ထားတဲ့နေရာလေးမှာထွန်းကြီးပူဇော်ရတာဖြစ်ပါတယ်ဒီအမွေးတိုင်းလေးတွေကကြတော့မေတော်ကိုကတ်လူပူဇော်ဖို့အတွက်ကြော့ပွဲထဲမှာအားလုံးပါရှိထားတာဖြစ်ပါတယ်ရှင်ဒီနေရာကြတော့မေတော်ကိုပူဇော်ပြီးကျောင်းဆောင်ဘဝနေပြန်ဆင်းတဲ့အခါမှာဒီနေရာလေးကိုရောက်ရှိတာဖြစ်ပါတယ်ဒီထိုင်းနိုင်ငံမှာကြတော့ဖျားတွေဘုံကြီးကျောင်းနေမှာပဲဖြစ်ဖြစ်ဖျားတွေမှာပဲဖြစ်ဖြစ်ဒီအဆောင်ဖြစ်တဲ့ဘလူးရုပ်ထုတွေထားရှိတာကိုတွေ့ရတာမို့လို့ကျမစိတ်ထဲမှာကိုလည်းထိုင်းနိုင်ငံမှာရောက်ရှိနေတော့အခါမှာကိုစောင့်ရှောက်ဖို့ရအတွက်ဆူတောင်းမယ်ဆိုပြီးစိတ်ကူးရလိုက်လို့ဘလူးမင်းတွေကိုပွဲကတ်လိုက်ပါတယ်ရှင်ဒီလာချမီမေတော်ကျောင်းဟာဆိုလို့ရှိရင်ဘန်ကလိုဘတ်မှာတည်ရှိတာဖြစ်ပါတယ်ဘန်ကလိုလန်ဘတ်မှာတည်ရှိတာဖြစ်ပါတယ်ရှင်ဥနုဘက်ကနေလာမယ်ဆိုလို့ရှိရင်နိုင်ဝက်လောက်ကားမောင်းရတာဖြစ်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်